နိုင်ငံတော်မတည်မငြိမ်ဖြစ်စေရန်လှုံ့ဆော်မှုဆိုင်ရာပုံမှန်905ခွေနဲ့ဆွဲချက်တင်ခံထားရတဲ့ဒေါက်ဆန်းစုကြည်တို့ဘက်ကတက်တည်ထွက်ဆိုပေးမဲ့သူကိုစစ်ကောင်စီကရန်ညှိုးထားနိုင်လို့ဥပဒေအချက်လက်နဲ့ပဲအဓိကထားထုတ်ချေဖို့ရှေ့နေဖွဲ့ကပြင်ဆင်နေပါတယ်။နေပြည်တော်ကောင်စီဝင်းတွင်းဖွင့်လှစ်ထားတဲ့အထူးတရားရုံးမှာစပူတိရိမြို့နယ်တရားသူကြီးဦးမမောင်လွင်ကပုံမှန်905ခွေနဲ့ဆွဲချက်တင်ကြောင်းပြီးခဲ့တဲ့စက်တင်ဘာ21ရက်နေ့ရုံးချိန်မှာအမိန့်ချခဲ့တာဖြစ်ပါတယ်။ဟိုဒီလိုဟွာကအကျိုးခံရမယ့်အမှုမျိုးဆိုတော့တောင်တလူရသက်တည်လိုက်မှာမဟုတ်ဘူးပေါ့ဗျာ။နော်။အဲ့ပြီးတော့ကျွန်တော်တို့ကလည်းတိတ်တော့လည်းမြန်မြန်စားမပြတ်ပါဘူး။ဒီဥစ္စာကကျွန်တော်တို့ကအချက်အလက်ပေါ်ပဲသွားမယ်ကိစ္စကြီးပါဒီလေက။ဥပဒေအချက်အလက်ပေါ်သွားမယ်ကိစ္စကြီးပဲ။ဒီမှုဟာဖေဖော်ဝါရီ1ရက်နေ့အာနာတင်းချောင်းမကြေညာမီခရဲကဖန်ခံထားရတဲ့သမရဦးဝင်းမြင့်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နေပြည်တော်မြို့တော်ဝန်ဒေါက်တာမျိုးအောင်တို့ကို NLD ပါတီကအာဏာသိမ်းပြီးနောက်ပိုင်းထုတ်ပြန်ခဲ့တဲ့စာနှဆောင်ကိုအကြောင်းပြုပြီးစစ်ကောင်စီကတပေါင်းနဲ့တရားစွဲထားတာပါဒေါ်အောင်ဆန်းစုကြည်တို့ဘက်ကနေလူသက်တွေဘယ်နှဦးတင်မဲ့ဆိုတာနဲ့ဘယ်ဥပဒေအကိုအကားနဲ့ထုချိန်မဲ့ဆိုတာတွေကိုတော့ထုတ်ဖော်ပြောဆိုဖို့ရှေ့နေဖွဲ့ကညှင်းဆိုပြီးရှေ့လာမဲ့ရုံချိန်မှာတက်တေစီရင်တင်သွင်းရမှာဖြစ်တယ်လို့ဥက္ကမအောင်စောကပြောပါတယ်ရှေ့လာမဲ့ရုံချိန်မှာဟိုဘက်ကဆွဆွဲခံရသူဘက်ကဟိုဟာတင်ဖို့တက်သေးစီရင်ပေါ့ဗျာခံပြတက်သေးစီရင်ခေါ်တာပေါ့နော်အဲ့ဒါတင်ဖို့ယုံကဟိုလိုပါတယ်နော်နောက်တစ်ခါအဲ့ဒီနေ့မှာသူ့ကိုဒီဆွဆွဲခံရတဲ့ဘက် defense site ပေါ့ဗျာနော် defense site ကိုဟိုအမှုစီစဉ်ပါမယ်ဘယ်လိုစစ်မယ်ဆိုတာနော်သူကတက်သေးဘယ်နှစ်ယောက်လဲအဲ့ဒီတက်သေးတွေကိုဟိုဟာလုံမယ်ဘယ်နေ့ဘယ်သူစစ်မယ်ဘယ်နေ့ဘယ်သူစစ်မယ်အစားရှိတယ်ပေါ့ဒေါက်ဆန်းစုကြည်တို့ဘက်ကတော့စစ်ကောင်စီကဖမ်းဆီးထားပြီးဘသူနဲ့မှတွေ့ခွင့်မပေးတဲ့အချိန်တွင်ထွက်ပေါ်လာတဲ့စာရီဖြစ်လို့သူတို့နဲ့မဆိုင်ဘူးလို့တရားရုံးမှာကန့်ကွက်တင်ပြခဲ့ပေမဲ့တရားရုံးကပယ်ချခဲ့ပါတယ်။အာဏာသိမ်းပြီးနောက်ပိုင်းဒေါက်ဆန်းစုကြည်ကိုစစ်ကောင်စီကပြစ်ဒဏ်ကြီးလေးတဲ့ပုံမှားတွေအပါအဝင်ပုံမှား၁၁ခုနဲ့တရားစွဲဆိုထားပြီးဒီထဲကကူးမှုကိုတော့နေပြည်တော်ကောင်စီဝင်းတွင်းတီးတန့်ဖွင့်လှစ်ထားတဲ့တရားရုံးမှာအပတ်စဉ်တနင်္လာအင်္ဂါမှာ၅မှု၂ပတ်တစ်ကြိမ်တောက်ကြနေတိုင်းမှာ၄မှုစစ်ဆေးနေပါတယ်ခင်ဗျာ။